အသင်းကြီးတွေကနောက်ထပ်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့တဲ့ FA Plus ပြိုင်ပွဲရဲ့2016-2019ဘောလုံးရာသီဒီ FA Plus ပြိုင်ပွဲ Quarter Final အဆင့်ပွဲစဉ်တွေဖြစ်ဆိုရင်တော့ Man City အသင်း Arsenal အသင်း Spurs အသင်းအစရှိသည့်အသင်းတွေအနေနဲ့ကတော့နိုင်ပွဲအသီးသီးရရှိပြီးတော့ Semi Final အဆင့်ကိုတက်ရောက်နိုင်ခဲ့ပါတယ် FA Plus ပြိုင်ပွဲရဲ့ Quarter Final အဆင့်ပွဲစဉ်တွေမှာ Middlesbrough အသင်းနဲ့ Man City အသင်း Arsenal အသင်းနဲ့ Lincoln City အသင်းနောက်ပြီးတော့ Spurs အသင်းနဲ့ Millwall အသင်းအစရှိသည့်အသင်းတို့ရှင်ပြိုင်ကစားခဲ့ပြီးတော့အသင်းကြီးတွေအနေနဲ့ကတော့ဂိုးပြတ်နိုင်ပွဲအသီးသီးရရှိခဲ့ပါတယ် Premier League မှာဆိုရင် Champion ပြေးလမ်းကနေလွဲချော်ခဲ့တဲ့ Man City အသင်းကတော့FA Plus ပြိုင်ပွဲမှာအောင်မြင်မှုရရှိဖို့အတွက်အာရုံထားလာခဲ့ရပြီးတော့ဒါဒီအသင်းတွေနဲ့ပွဲထွက်ကစားသမားစီးမှာဆိုရင်အဂူရိုရဲ့ Silva, De Bruyne, Yaya Touré တို့နဲ့အတူလူဆုံးပါဝင်ခဲ့တာလေးဖြစ်ပါတယ်။ Man City အသင်းကတော့အဝေးကွင်းမှာရှင်ပြန်ကစားခဲ့ရတဲ့ David Silva, Aguero ပြီးတော့ဒီနောက်ထပ်ပေါ့နော်ဒီ Semi Final အဆင့်မှာဆိုလို့ရှိရင်လည်းဒီအဂူရိုတို့ရဲ့အတွင်းကိုရီနဲ့နှစ်ကိုပြတ်အနိုင်ရရှိပြီးတော့ semi final အဆင့်ကိုတက်ရောက်နိုင်ခဲ့ပါတယ်။ Man City အသင်းကတော့ FA Plus ပြိုင်ပွဲမှာ champion အဖြစ်၅ချိန်ထိရပ်တည်ခဲ့ပြီးတော့2010-2011ဘောလုံးရာသီကနောက်ဆုံးပေါ့နော်ရရှိခဲ့ရလဲဖြစ်ပါတယ်။ဘောလုံးဒီအဆင့်တန်းများစွာကွာခြားပြီးတော့ကစားသမားစည်ရင်အရာဆိုရင်များစွာတော်လွန်တဲ့ဒီ Arsenal အသင်းနဲ့ Lincoln အသင်းတို့ကတော့ Walcott ဒီ Giroud ပြီးတော့ဒီ Sanchez နဲ့ Ramsey တို့အပါအဝင်၅ကိုပြတ်နဲ့အနိုင်ရရှိခဲ့ရလဲဖြစ်ပါတယ်။ Arsenal အသင်းဟာဆိုလို့ရှိရင်တော့ FA Plus ပြိုင်ပွဲမှာအောင်မြင်မှုမှတ်တမ်းတွေကိုဒါရရှိထားတဲ့အသင်းဖြစ်ပြီးတော့2014-2015ဘောလုံးရာသီကချန်ပီယံဖြစ်ရည်တည်ခဲ့တာအပါအဝင်တရားနဲ့ဒါ12ကြိမ်ထိပေါ့နော်ဒါပါဝင်ခဲ့ပါတယ်နောက်ထပ်လန်ဒန်ကလပ်အသင်းတစ်သင်းဖြစ်တဲ့စပါအသင်းနဲ့မီဝေါ်အသင်းတို့ရဲ့ပွဲစဉ်မှာလဲစပါအသင်းကတော့တိုက်စစ်မှုစွန်ဟောင်းမင်းနဲ့ဒီစွန်ဟောင်းမင်းရဲ့ပေါ့နော်ဟက်ထရစ်သွင်းဂိုးအပါအဝင်မီဝေါ်အသင်းကိုဆိုရင်6ဂိုးပြန်နဲ့အနိုင်ရရှိခဲ့ပါတယ်စပါအသင်းကတော့ဒါဂိုးဒါဇင်ဝတ်သွင်းယူထားပြီးတော့ semi final အဆင့်ကိုတက်ရောက်နိုင်ခဲ့တာဖြစ်ပေမဲ့လဲတိုက်စစ်မှုဖြစ်တဲ့ hurricane ကတော့အရာဒီကုန်ထိအနားယူရပွဲရှိတဲ့ခြေချင်းဝတ်တံရကိုရရှိခဲ့ခြင်းကတော့စပါအသင်းအတွက်မျက်နှာစရာဖြစ်ခဲ့ပါတယ်။စပါအသင်းကဆိုရင် FA Plus ပြိုင်ပွဲကနေ၈ချိန်ထိပိုဆွဲထားပြီးတော့1990-97ဘောလုံးရာသီကနောက်ဆုံးအချိန်ရယူနိုင်ခဲ့ရလဲဖြစ်တဲ့အတွက်ကြောင့်စပါအသင်းချန်ပီယံဆုနဲ့ဝေးကွာနေတာကတော့နှစ်ပေါင်း25နှစ်ကျော်ကြာနေပြီဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါတော့ပရိသတ်များကိုဒါအသင်းကြီးတွေကနောက်ထပ်တစ်ဆင့်ကိုတက်ရောက်နိုင်ခဲ့တဲ့ FA Plus ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရပါ